tong bo yo si ga lu dai lu dai ma tru ko tru tit chin ma ti ma phit bin me soe lan sait ne alwan wedana ta khu do shi cha sa mye mu chan lo di a yi ga be lut kin nai ba ma le a ro a chang tai sain la de kha nostalgia lu kho de ain lwan wedana to ma ho a tait ko lwan ya de wedana ga tu ba da automatic pu kat la ke ba le yo me la kon jun la san mu u cha kala ko yauk la dai kaung kin ta khu lon au me tat la de mu da rwe ko mho chi yin nan do shi sia tin ye let yi de pyin de ta chin ko he lai mi bi de he ta nge chin ye do ne pe ta khwin mu ta ke sin shi khwin ga me mu ywa ma lo lo ne bin Edilo, the chingaligo, so yene, say a yunga, Yuago, a pi a pian yautuagevare. Nessi tema, tambin, tanlet we jaga, tanlet degli dune, Yuagli, pisi quigo, me on duagevare. Yuago, say net toya jim pillu, imitama, piosia, gombi, eh? Dabi re, let we maro, beho pamlevia. Go unya, go yuago, mapian nine dodalo, gang gong tomazone, Yuago, yauke in dauma. A go ye, new noe. Jule pa sanki tuwe lule malo nine doba. A chi ni ga tijade a taimu. A wigu lwini de yuwa luan saidu ha. Chano zigu kabia gayane pian pi la gayade kamia. Chano ga nando shi sayating crazy pito. Tu te chinrigu seku yarai ti su nimi piane. Dido, damia mani donga. Ho shipe mu kori wini de. Shan yu ma jiu ni mo yin. Ho don mo. Don't more you see, you go really. Moya me, metin me balo. Balare, shandabakali, gumbotin me, bian yin, te de me, you have yando. Shandabakali, gumbotin me. မင်းကံဘုတ်တချင်းကိုစုံမိလိုက်ပြန်ပါလေရောမန္တလေးဟာလွမ်းမယ်ဆိုရင်လဲလွမ်းစရာတွေချီရှိနေတယ်မန္တလေးကိုလဲတဘာဝအလှတွေနဲ့ဝန်းရံထားကြတယ်မန္တလေးရဲ့အရှိဘက်အောင်ပင်လေဘက်ထွက်လိုက်ရင်စိမ့်ဆိုတဲ့လေကွင်းတွေ ਨੇ ညို့မိုင်းနေတဲ့ရှမ်းယူမတောင်တန်းကြီးနဲ့ဘလောက်ကြည်နူးစရာကောင်းလဲဒါကြောင့်မို့လွယ်လွယ်ကူကူနဲ့တောမမြင်ရတောင်မမြင်ရတဲ့ရန်ကုန်သားတွေဘထွေးမှုနဲ့ဖိုးနိုင်လင်းတို့ကိုတော်တော်လေးတနာသွားမိတယ်သူတို့ခမရများတောင်တော်ရဲ့သားလို့တချင်းဆိုမိရင်ဘာမသိညာမသိနဲ့မြောက်တော်ကမตายရဘူးလို့တွေးမိကြမယ်ထင်ပေရဲ့အမှန်တော့ကျွန်တော်ကလည်းကို့အချင်းချင်းမှုစဟဲနောက်ဟဲနဲ့လုံနေရပေမဲ့ပွပွလင်းလင်းပြောရရင်အွေ့အမြန်နဲ့ခစ်ရနောက်ကိုမလိုက်နိုင်တော့ပဲအသွင်တတန်တွေလုံးဝပြောင်းလဲသွားခဲ့တဲ့အသွင်ပြောင်းမန္တလေးထဲမှာမဥမလဲနဲ့ရောင်တောင်ပောင်တောင်ဖြစ်နေမိတာပါပဲဆိုတော့ယနေ့ခစ်ကာလမန္တလေးရဲ့မြင်ကွင်းတွေကိုကြည့်ရင်တော်အော်တဟဲဟဲနဲ့မြည်တမ်းယုံပဲရှိပါတော့တယ်ငငယ်တုန်းကကိုယ်စိတ်ထဲမှာစွဲနေတဲ့အရာတွေကမှတ်သားညာတွေထဲမှာတဖြည်းဖြည်းလွင့်ပြောက်ကုန်ပါပြီ။တနေ့ကအောင်ပင်လေဖူဖူကြီးနတ်စင်အနာကနေပြီးအောင်ပင်လေကွင်းကြီးကိုအစ်စ်ဖြတ်ဖောက်ထားတဲ့လမ်းမကြီးစီကိုရောက်သွားခဲ့တယ်။အဲ့ဒီလမ်းမကြီးကထင်ရှားတဲ့တိတ်ပံလမ်းမကြီးနဲ့အောင်ပင်လေဝိုင်းပေါ်မှာဆုံကြတယ်။၆လမ်းသွားလမ်းမကြီးဖြစ်ပြီးလမ်းလယ်မှာမိတိုင်တွေစိုက်ထားတယ်။လမ်းဟာမြောက်မတောင်သို့စီးဆင်းနေတဲ့မြောက်မကြီးထိပ်မှာဆုံသွားခဲ့တယ်။အဲ့ဒီမြောင်းမကြီးကိုကြော်ပြီးရှေ့ဆက်သွားလိုက်ရင်ရေဒဂွန်တောင်ကိုခဏလေးနဲ့ရောက်သွားခဲ့တယ်။ဒါကြောင့်မို့ရေဒဂွန်တောင်ဟာဟိုးတုံကလိုအသွာလာခက်ခဲပြီးမန္တလေးနဲ့အဝေးကြီးမဟုတ်တော့ပါ။သွားချင်ရင်အနည်းကလေးပေါ့။အောင်ပင်လေကိုဖြတ်ပေါက်ထားတဲ့လမ်းရဲ့ဝဲရံဘေးကဝင်းခတ်ထားကြတဲ့မြေကွက်ကြီးတွေကိုမော်တော်ကားပေါ်ကနေပြီးငေးမောနေမိပါတယ်။အဆိုပါမြေကွက်ကြီးတွေဟာတကွက်ကိုသိန်းပေါင်း 3-4,000 ပေါက်စေးရှိဆိုလားကြားခဲ့ရရဲ့။ကျွန်တော်ကတံပိုးကြီးအလှကုန်ပစ္စည်းတွေကိုမဝယ်နိုင်ပေမဲ့သွားငန်းကြတဲ့အမျိုးသမီးတို့လိုပဲအထင်ကရရှိတဲ့လမ်းမကြီးတွေရဲ့နဘေးကမြေကွက်တွေနဲ့ဆောက်လက်စာအဆောက်အုံတွေကိုအလကားမှတ်တင်ငေးမောရတာကိုအင်မတန်မှသဘောကျမိပေတယ်။နှုတ်ပြီးကို့ပစံနဲ့မဆန့်လောက်အောင်ဘဲဟာကဖြစ်သိန်းပေါင်း 4,000 တန်တဲ့လို့
ကျားရတဲ့တည်င်းစကားကိုတဆင့်ပြန်ဖောက်တယ်ချလိုက်ရရင်လေတိတ်ကူမှအရသာရှိမိပေတယ်အသွင်ပြောင်းမန္တလေးရဲ့မြင်ကွင်းဟာအရှိတရားကိုလက်သင့်ခံနိုင်အောင်ကျွန်တော်ကိုတုံ့သင်ပေးနေတာကို မြေကွက်ကျဲကြီးတွေနဲ့ကြီးမားတဲ့အဆောက်အုံတွေပိုင်ဆိုင်ထားကြတဲ့တတ်တောက်လေချမ်းသာသူတွေရှိသလိုမြို့ဆင်ကြီးဘုံမှာအိုးမဲ့အိမ်မဲ့တွေလည်းတုန်နေသေးပေါ့။ကုံစင်းနှုတ်တက်လို့ရင်မောနေကြရပေမဲ့တိန်ကနန်းငွေတွေကိုလေလိုတုံးနိုင်ကြတဲ့သူတွေလည်းရှိရဲ့။ပြီးတော့မန္တလေးဟာမြန်ဆန်လွန်းတဲ့အဖြစ်ပြက်ကိုသိမြင်အောင်သင်ကြားပေးနေပြန်တယ်။ဟိုတရက်ကကိစ္စလေးရှိလို့တန်ပဝရီဘက်ကိ
Young chappy there, Sazi, Gondalu. A pin net piacale, mean like a halo, your name barore. The girl, Mandalay, my nibby, Mandalay would check her yabby me. Let she mean doing yard at twin young Mandalay are all. Janon at the hazard, dam a pillow, Mane babu. Dabby me, better namele. Long get a near say loud donga, Mandalay capiace at yoga. Mandalay and Mokong in you, bedu bind the lady. Janolemetiba. Lolo zero, Mucori, put petare, shan you magigo, milayaro. Along side to you, pay gombi. Minga boat the chingle over, fee a pine, so ne me be there. Tumbo, yozi, ya, you corre, luin. Moyo ame, metin, mi balo. Oh, Janoma Piet. A yay tumba namale, the napitan, the pompo, the pound pounne, Piazza kanga, ma be de be me. Day than damiane, tiso, hit jui me, go lego, yau chinzo, a genimite. Dele, kalai babi.